အားလုံးပဲမင်္ဂလာပါ Yuki Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Borussia Dortmund အသင်းရဲ့နီးပြ Marco Rose ကတော့ဘာပြောလဲဆိုတော့သူတို့အသင်းရဲ့တိုက်စစ်မှု Haaland နဲ့ပတ်သက်လို့လာမယ့်ရပိုင်အတွက်မှာပဲတရားထိုင်ပြီးတော့အပိသက်ဆွေးနွေးသွားမယ်လို့ဆိုထားတယ်။22နှစ်အရွယ်ရှိတဲ့ Haaland ကိုဥရောပထိပ်တန်းကလပ်တွေကလိုချင်တဲ့အချိန် Borussia Dortmund ကရောင်းချဖို့အစီအစဉ်မရှိဘူး။ဒါပေမဲ့လည်းကစားမတဲ့ကလပ်အသင်းကြားမှာချုပ်ဆိုထားတဲ့စာချုပ်ကြောင့်ဒီကစားမလေးကိုယူရို85သန်းနဲ့ဆွန့်လွှတ်ရမယ့်အခြေအနေကိုသူတို့ဘက်ကအစွမ်းကုန်ပိတ်ပြီးကြိုးပမ်းလျက်ရှိတယ်။ Marco Rose ကတော့ဗာပြောလဲဆိုတော့ Haaland အနေနဲ့အသင်းမှာဆက်နေခြင်းလားဆက်မနေခြင်းလားသူ့ရဲ့အနာဂတ်ကဘာဖြစ်မလဲဆိုတာကိုကျွန်တော်တို့အနေနဲ့မကြမီခြင်းတွင်မှာပဲသူနဲ့တရားဝင်ဆွေးနွေးသွားမှာဖြစ်လို့ Mino Raiola လည်းပါဝင်ပြီးတော့ဆုံးဖြတ်ချက်တစ်ခုကိုရအောင်ချသွားမယ်လို့ဆိုထားတယ်။ဒါကပြင်သစ်ထိပ်သီး Club Paris Saint-Germain အသင်းကလည်းသူတို့အသင်းကိုဥရောပဘောလုံးသမားတွေစိတ်ဝင်စားနိုင်မယ်။နောက်ထပ် Training Center တစ်ခုကိုထုတ်ပြလိုက်ပြီဖြစ်ပါတယ်။ PSG ကတော့ Euro 300တန်ကြီးရှိတဲ့ Training Center အသစ်ကိုထုတ်ပြခဲ့ပြီးတော့ဒီ Training Center ဟာသူတို့ Club အသင်းတွက်တကယ်ကိုအရေးပါမယ့်အခန်းကဏ္ဍမှာရောက်နိုင်မယ်လို့ဆိုပြီးတော့တကယ်ကို Facilityအပြည့်အစုံထည့်သွင်းထားတဲ့သူတို့ရဲ့လေ့ကျင့်ခွင့်သိကြီးကိုထုတ်ပြခဲ့တာလည်းဖြစ်ပါတယ်။ Real Madrid အသင်းကလည်းအရန်ကိုသမားတစ်ယောက်ကိုရှာဖွေလျက်ရှိတဲ့ချိန်မှာ Napoli အသင်းရဲ့ Colombia လေဝင်းစင်ကိုသမား David Ospina ကိုစိတ်ဝင်စားနေတယ်။ Napoli သက်မှာကစားနေတဲ့ Colombia ကိုသမားကရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးတော့မှလည်းဖြစ်တယ်။ David Ospina ကိုတော့ Real Madrid အသင်းကခေါ်ချင်တဲ့အဓိကအချက်က Carlo Ancelotti က Napoli မှာရှိစဉ်တုန်းက Ospina နဲ့လက်တွဲခဲ့ဖို့သူတို့သူကိုလည်းသဘောကျတဲ့အတွက် Thibaut Courtois ရဲ့အရန်အဖြစ် Ospina ကိုတုံးကျင်တဲ့အတွက်ရာသီကုန်မှာအလွတ်နဲ့ခေါ်နိုင်မဲ့အခွင့်အရေးရှိတာကြောင့်သူကိုကြိုးပမ်းနေတာလည်းဖြစ်တယ်။ Barcelona အသင်းကိုဒီနေ့နွေရာသီကုန်ကမှရောက်ရှိလာခဲ့တဲ့ Netherlands တိုက်စစ်မှု Memphis Depay ကတော့လက်ရှိနီးပြ Javi လက်ထက်မှာပါဝင်ကစားခွင့်လုံးဝမရရှိတဲ့အတွက်အသင်းပြောင်းဖို့ပြင်ဆင်နေပါတယ်။ Barcelona အသင်းဘက်ကသူကိုထွက်ခွာခွင့်ပေးမယ်ဆိုပြီးသူ့အနေနဲ့စိတ်ကြိုက် Club တစ်ခုကိုပြောင်းရွှေ့ဖို့ပြင်ဆင်နေတဲ့အချိန်ကက်တလန် Club ကတော့သူကိုပေါင်တန်း30နဲ့40ကြာရရင်ရောင်းထုတ်ဖို့ရှိတယ်လို့ဆိုထားတယ်။ဘာဆိုနာအနေနဲ့လက်ရှိမှာသူတို့ရဲ့အဓိကကစားမ2ယောက်ဖြစ်တဲ့ဂါဗီနဲ့အာရူဟိုရို2ယောက်ကိုတက်တန်းတိုးနိုင်ဖို့အဓိကဥဆောင်ဆောင်ရွက်နေတယ်။ဘာဆိုနာရဲ့ဒရိုက်တာဖြစ်သူရောအသင်းရဲ့ဥက္ကဋ္ဌလာပိုတာကိုတိုင်ကဂါဗီလို18နှစ်ပဲရှိတဲ့လူငယ်ကစားမလေးနဲ့အာရူဟိုလိုကစားမလေးကိုတက်တန်းတိုးနိုင်ဖို့နံပါတ်1ဥတီချက်ဖြစ်တယ်လို့ဆိုထားတယ်။ဂါဗီကိုတော့ Chelsea ပါဝင် Manchester United Man City နဲ့ထိပ်တန်းကလပ်တွေကလိုက်နေသလိုအာရူဟိုကိုတော့ Manchester United ကစိတ်ဝင်စားတဲ့အခြေဘာဆိုနာအသင်းကလက်ရှိမှာဒီကစားမတွေကိုတက်တန်းတိုးနိုင်ဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်။စာချုပ်ပါအချက်အလက်ရဒီကစားမနှစ်ယောက်ကို2029ခုနှစ်တည်ရှိမဲ့နောက်ထပ်5နှစ်အသစ်စာချုပ်တစ်ခုကိုချုပ်ဆိုဖို့ကြိုးစားနေလို့ဆိုပါတယ်။ Inter Milan ကလည်းရာသီကုန်မှာထွက်ခွာတော့မဲ့တောင်ပံကစားမ Ivan Perisic ကိုစာချုပ်ချုပ်ဆိုနိုင်ဖို့နှိစက်လာတယ်။ဒါအစောပိုင်းတုန်းက Inter Milan ကိုစွန့်ခွာပြီးအသင်းအသစ်ကိုပြောင်းရွှေ့ဖို့ပြင်ဆင်နေတဲ့ Ivan Perisic ကိုကလပ်သင်းတာဝန်ရှိသူတွေကဆွေးနွေးမှုအဆင်ပြေပြီးတဲ့နောက်2024တည်ရှိမဲ့နှစ်နှစ်တက်တန်းတူဖို့နဲ့လောကလာစာကိုဆက်ပြီးညှိနှိုင်းဆွေးနွေးလျက်ရှိတယ်လို့ဆိုပါတယ်မန်ချက်စတာယူနိုက်တက်အသင်းရဲ့ကစားမတွေကမော်ရစီယိုပိုချက်တီနိုကိုသူတို့ရဲ့နီးပြအဖြစ်လိုလားတယ်ဆိုပြီးတော့ Team Talk မှာဖော်ပြထားတယ် Sport 1ဆိုတဲ့ဒါ report တစ်ခုမှာရော Team Talk ဆိုတဲ့ report တစ်ခုမှာအဲ United ကစားမတွေအများစုဟာ Mauricio Pochettino ကိုလက်ရှိနီးပြ Ralph Rangnick နေရာမှာအစားထိုးဖို့အတွက်လိုအပ်နေသလို Pochettino ကိုယ်တိုင်ကလည်းဒါ Premier League ကိုပြောင်းရွှေ့လာပြီးတော့ Manchester United အသင်းကိုကင်ချင်နေတဲ့အတွက်မကြမီချင်းတွေမှာဖြစ်လာနိုင်ပွဲရှိတယ်လို့သတင်းတွေမှာဖော်ပြထားပါတယ်။တခါ Sevilla ကိုအငှားသွားကစားနေတဲ့ Manchester United ရဲ့တိုက်စင်မှု Anthony Martial ကတော့စောင်းရသည့်ဈေးကွက်တွင်းမှာသူ့ကိုထိပ်သီးကလပ်သင်းနှစ်သင်းကကန်လိုင်းခဲ့ပေမဲ့ Sevilla ကိုပဲရွေးချယ်ခဲ့တယ်လို့ဆိုထားတယ်။သူပြစ် La Liga ထိပ်သီးကလပ် Barcelona အသင်းရဲ့ Serie A က Juventus တို့နှစ်သင်းကသူ့ကိုကန်လိုင်းခဲ့ပေမဲ့သူ့အနေနဲ့ပုံမှန်ကစားခွင့်ရနိုင်မဲ့ Sevilla အသင်းကိုပြောင်းရွှေ့ဖို့ဆုံးဖြတ်ခဲ့တယ်လို့ဆိုတယ်။ United ကလည်းစောင့်ရသည့်ဈေးကွက်တုန်းက Newcastle ရဲ့ကိုယ်သမား Dubravka ကိုစိတ်ဝင်စားခဲ့တယ်။33နှစ်အရွယ်ရှိတဲ့ Dubravka ဟာ Manchester United ကဒင်းဟန်ဒဆင်နေရာမှာအစားထိုးဖို့အတွက်စောင့်ရသည့်ဈေးကွက်တုန်းကခေါ်ယူဖို့ကြိုးပမ်းခဲ့တာ။ဒါပေမဲ့ Dubravka က24နှစ်အရွယ်ရှိတဲ့ဒင်းဟန်ဒဆင်ထွက်သွားရင်ဒါဗစ်ဒဟေယာရဲ့အရန်ဖြစ်ခေါ်ဘဲကြိုးပမ်းမှုကိုသူ့ဘက်ကလက်မခံဘဲပေးချခဲ့တဲ့အတွက်ဒင်းဟန်ဒဆင်ရဲ့အပြောင်းရွှေ့လဲပြက်ပြဲခဲ့လို့
ဒူဘရကာကိုရင်ကလည်းလက်ရှိညူကာဆယ်အသင်းမှာပဲသူ့အနေနဲ့ဆက်နေပြီးတော့အသင်းအတွက်အောင်မြင်မှုတွေရအောင်ပရီးမီးယားလိမှာဆက်ရှိဖို့ကိုပဲကြိုးစားခြင်းနဲ့အတွက်မန်ချက်စတာယူနိုက်တက်ကိုပယ်ချခဲ့တယ်လို့ဆိုတဲ့ AC Milan အသင်းကလည်းညူကာဆယ်စိတ်ဝင်စားခဲ့တဲ့ပြင်သစ်ကလပ်လီယွန်ရဲ့နောက်ခံလူဘော့ဒ်မန်ကိုစတင်ဆွေးနွေးတော့မှာဖြစ်တယ်ဒီစားမက22နှစ်ပဲရှိတယ်တကယ်ကိုအရင်သွေးရှိတဲ့ Netherland နောက်ခံလူဖြစ်တယ်သူ့ကို AC Milan အသင်းကလိုချင်တဲ့အထက်ကကစားမကညူကာဆယ်ကိုပြောင်းကျင်တဲ့ဆန္ဒမရှိတဲ့အတွက်မြန်မာတဲ့ပြောင်းရွှေ့ခြင်းရခဲ့တာတော့မှာပယ်ချခဲ့ပေမဲ့ AC Milan အသင်းကိုတော့သူကပြောင်းရွှေ့ခြင်းတဲ့အတွက်ကြောင့် AC Milan ရဲ့ Nice Net Writer ဖြစ်တဲ့ Paolo Maldini နဲ့ Leo အသင်းတာဝန်ရှိသူတွေစတင်ဆွေးနွေးနေတယ် AC Milan ဟာတစ်ချိန်တည်းမှာပဲဥရောပကလပ်တွေအားလုံးစိတ်ဝင်စားနေတယ်ဘယ်နောက်ခံလူ Theo Hernandez ကိုသတ်တမ်းတိုးဖို့သဘောတူညီမှုရပါပြီဒီကစားသမားကိုနောက်ထပ်5နှစ်စာချုပ်နဲ့သဘောတူညီမှုရပြီးနောက်သူကအသင်းမှာ2029ခုနှစ်ထိစာချုပ်ရှိမှာလည်းဖြစ်ပါတယ် Chelsea အသင်းကလည်းသူတို့ရဲ့ဝါရင်နောက်ခံလူ Antonio Rudiger ကိုတက်တန်းတူဖို့တဖြည်းဖြည်းနဲ့နှီးဆက်လာတယ်အထူးသဖြင့်ဂိုးတော်ကုန်းရဲ့ဖော်ပြချက်အရ Chelsea ကရူဒီဂါလိုချင်နေတဲ့2,200,000နဲ့2,000,000ခွဲကြားကိုမပေးပေမဲ့2,000,000ပတ်ဝန်းကျင်ရှိတဲ့လောက်ခလစာနဲ့ကန်လန်ပြီးတော့နောက်ဆုံးအခြေအနေထိရအောင်ဆွေးနွေးနေတယ်လို့ဆိုထားတယ်28နှစ်အရွယ်ရှိတဲ့ Antonio Rudiger ကို Real Madrid အသင်းအပါဝင်တစ်ဖက်က Bayern Munich နဲ့ Barcelona Paris Saint-Germain လို့အသင်းတွေကအလွတ်နဲ့ခေါ်နိုင်ဖို့ကြိုးပမ်းနေတဲ့အချိန် Chelsea ကသူ့ကိုစတင်ဆွေးနွေးမှုတွေကိုအရှိန်ဟုန်မြင့်ပြုလုပ်နေတာလည်းဖြစ်တယ် Chelsea သင်းကလက်ရှိမှာပြီးခဲ့တဲ့ဆောင်းရက်ဒီတုန်းက Newcastle ကိုပြောင်းလို့နီးပါးဖြစ်တဲ့ပြင်သစ်ကလပ် Rams ရဲ့တိုက်စင်မှု Hugo Ekai ကိုခေါ်ဖို့လုပ်နေတယ်ဒီကစားမလေးကအသက်19နှစ်ပဲရှိတယ်တကယ်ကိုအရင်သွေးမြင့်တဲ့ကစားမဖြစ်လို့ Euro တန်း40နဲ့တန်း50ကြာရှိတယ် Daily Express ရဲ့အဆိုအရ Chelsea ဘက်က Rams ရဲ့လူငယ်တိုက်စင်မှုကိုအရာခေါ်ရင်းနေသူအနာဂတ်မှာ Chelsea သင်းရဲ့တိုက်စင်ပိုင်းတွေအားကိုးရမယ့်သူဖြစ်တမတ်ထားတဲ့လူချင်းနေတယ်လို့ဆိုပါတယ်ချက်ရှင်ဟာပြီးခဲ့တဲ့ဆောင်းရသည့်ဈေးကွက်တုန်းက Brighton ရဲ့ဘယ်နောက်ခံလူခရူဂရဲလာကိုစိတ်ဝင်စားခဲ့တယ်အထူးဖြင့် La Liga Club Getafe မှာရှိစဉ်ကလေးကစိတ်ဝင်စားခဲ့ပူပြီးတော့ Brighton ကိုရောက်လာတဲ့အချိန်ခြေစွမ်းပြခဲ့တယ်ဘန်ချေးဝက်နေရာမှာအစားထိုးနိုင်မှုသူတို့ဘက်ကရှာဖွေမှုတွေပြုလုပ်ခဲ့ပေမဲ့အဆင်မပြေဖြစ်လို့နွေယာသီမှာခရူဂရဲလာကိုခေါ်ယူဖို့ကြိုးပမ်းနေတယ်အထူးဖြင့်နွေယာသီမှာ Chelsea နဲ့လမ်းခွဲပွဲရှိတဲ့Marcos Alonso ရဲ့နေရာမှာအစားထိုးဖို့အတွက် Cucurella ကိုခေါ်ယူချင်နေတာလည်းဖြစ်ပါတယ်ဆိုတော့ Chelsea ကဘန်ချေးဝဲကိုမခေါ်ခင်တည်းကဒီကစားမကိုစိတ်ဝင်စားခဲ့ပြီးတော့သူ့ကိုခေါ်ယူဖို့ကြိုးပမ်းမှုတွေရှိခဲ့တယ်ဆိုပြီးတော့ British Media တွေမှာလည်းဖော်ပြထားတယ်ထော်တန်ရဲ့နီးပြား Antonio Conte ကကစားမသည့် Kolarovski နဲ့ကွင်းလယ်လူ Van Tanko ဟာအသင်းရဲ့ကွင်းလယ်ပိုင်းကိုအများကြီးတိုးတက်ပြောင်းလဲစေတယ်လို့ဆိုပါတယ်လက်ရှိ Spurs ရဲ့ကွင်းလယ်ကဒါ Harry Wayne ရဲ့ Oliver Skip နဲ့ဝိုင်းပြည့်တို့၃ယောက်ရှိပေမဲ့တကယ်တမ်းမှာဖန်တီးမှုပိုင်းမှာအရန်အားနဲ့နေတို့ကစပါးဘက်ကစိတ်ပြက်လျက်ရှိတဲ့ချေလူစားဝင်ကစားဝင်ရတဲ့ဘန်တန်ကော်နဲ့ကာလိုဆက်စကီတို့ကတော့အသင်းတွက်အရေးပါသူတွေဖြစ်လို့သူတို့ကြောင့်ပဲအသင်းဟာတိုက်စစ်လမ်းကြောင်းပုံမကောင်းပြီးတော့ဖန်တီးမှုတွေတိုးတက်လာလိမ့်မယ်လို့ဆိုလိုက်ပါတယ်အန်တိုနီယိုကွန်တီကအင်တာမီလန်မှာသူနဲ့လက်တွဲခဲ့တဲ့တပည့်ကျော်အာထူရိုဗီတာကိုလိုချင်တဲ့အသက်33နှစ်ရွယ်ရှိတဲ့အာထူရိုဗီတာကိုခွန်တေကရာသီကုန်မှာအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူဖို့ကြိုးပမ်းနေသလိုအင်တာကလည်းတက်တန်းတိုးဖို့အစီအစဉ်မရှိတော့တဲ့အတွက်အန်တိုနီယိုခွန်တေနဲ့တကြောပြန်လဲလက်တွဲပွဲရှိတယ်။အာစနယ်အသင်းကလည်းဆောင်ရည်တီတုံးကမရခဲ့တဲ့အက်စတိုမီလာအသင်းရဲ့ကွင်းလယ်ကစားမဒေါက်ကလန်လူးဝစ်ကိုစတင်ကြိုးပမ်းတော့မှာဖြစ်တယ်23နှစ်ရွယ်ရှိတဲ့ဘရာဇီးကွင်းလယ်ကစားမကိုလာမယ့်နွေရာသီမှာသူတို့ရဲ့နံပါတ်1တာဂက်ဖြစ်ခေါ်ယူမှာဖြစ်တယ်ဒီကအပြင်သူတို့ရဲ့ကစားမတွေကိုရှင်းထုတ်တဲ့အခါကွင်းလယ်ပိုင်းမှာဒေါက်ကလန်လူးဝစ်လိုပရီးမီးယားလိအတွေ့အကြုံရှိလို့လယ်ရွေးစင်အရှိရှိတဲ့ကစားမတယောက်ဖြစ်လို့ယူရိုတန်40လောက်နဲ့ခေါ်ယူနိုင်ဖို့ကြိုးပမ်းနေတယ်လို့ဆိုတယ်အာစနယ်ဘက်ကပြီးခဲ့တဲ့ဒါအာဖရိကဖလားပြိုင်ပွဲသွားကစားခဲ့တဲ့မိုဟာမက်အန်နီနီကိုတူရကီကကလပ်တီအပါဝင်ကလပ်ဒေတော်တော်များများကစောင်းရသည့်ဈေးကွက်တွင်မှကန်လန်ခဲ့တဲ့ကာလမှုတွေအားလုံးကိုပယ်ချခဲ့တယ်သူဖြစ်ပရီးမီးယားလိဂ်နယူကာဆယ်လီးစ်ယူနိုက်တက်တူတကီကလပ်တွေဖြစ်ကြတဲ့ဖနာဘတ်ချီဂါလာတာဆာရီနဲ့ဘက်ရှစ်တက်တို့အသင်းတွေကကန်လန်ခဲ့ပေမဲ့29နှစ်ရွယ်ရှိတဲ့အီဂျစ်ကွင်းလယ်ကစားမကိုအာစနယ်အသင်းရဲ့နီးပြမီခေအာတီတာကရောင်းချမှာမဟုတ်ပဲရီယာဒီမပဲအလွတ်နဲ့ထွက်ခွာဖို့နဲ့အသင်းမှာဆက်ရှိဖို့ဆုံးဖြတ်စေခဲ့တာဖြစ်တယ်အာစနယ်အသင်းရဲ့နီးပြမီခေအာတီတာကအဆင်မူတွေအားနဲ့နေတဲ့အချိန်မှာဘာလင်ဂန်ကိုမီဒစ်ဘော့ကိုအငားချတဲ့ပုံဝေဖန်ခံရပေမဲ့သူ့အနေနဲ့အဲ့အငားချတဲ့အတွက်လုံးဝကိုနောင်တမရဘူးလို့ဆိုလိုက်တယ်ဒီကစားမလေးဟာအတွေ့အကြုံရဖို့လိုအပ်တဲ့အတွက်အသင်းမှာကစားခွင့်ရဖို့ထက်အခြားအသင်းမှာပွဲထွက်ခွင့်ရပြီးတော့အတွေ့အကြုံလိုအပ်တယ်လို့ယူဆတဲ့အတွက်အငားချလိုက်တာဖြစ်တယ်လို့ဆိုပါတယ်မန်ချက်စတာစီးတီးရဲ့တောင်ပံကစားမရဟင်စတာလင်ကတော့ဟိုတနေ့ကဘရန်ဖို့နဲ့ကစားခဲ့တဲ့ပွဲမှာပယ်နယ်တီရရှိခဲ့တယ်အဲ့ပယ်နယ်တီဟာသူ့ကစားမပွဲမှာ23ချိန်
ောင်ရရှိခဲ့တာဖြစ်ပြီးဒါဟာပရီးမီယာလိဂ်တမိုင်းတစ်လျှောက်မှာတော့အများဆုံးရရှိခဲ့သူဖြစ်မှတ်တမ်းဝင်ခဲ့တာပါ။မန်ချက်စတာစီးတီးသင်းရဲ့နီးပြားဖတ်ဂွာဒီယိုလာကလက်ရှိချိန်မှာ2023စာချုပ်သက်တမ်းထိကျန်ရှိနေပေမဲ့ကလပ်သင်းဘက်ကစာချုပ်သစ်ကမ်းလှမ်းလာရင်ပဲဖြစ်ဖြစ်သူ့စာချုပ်အကြောင်းကိုပြောရမှာကအရန်စောနေသေးတယ်လို့ဆိုထားပါတယ်။ဂွာဒီယိုလာကိုယ်တိုင်က2023မှာအသင်းနဲ့လမ်းခွဲမယ်လို့ဆိုထားပေမဲ့မန်စီးတီးဘက်ကသူ့ကို2016ထဲကနေလက်ရှိချိန်ထိခေါ်ယူထားသလိုနောက်ထပ်ကာလရှိကြဆက်ထိန်းထားနိုင်ဖို့စာချုပ်သစ်ကိုကမ်းလှမ်းဖို့ကြိုးပမ်းနေမှုကိုသူကတုံ့ပြန်ပြောကြားခဲ့တာလည်းဖြစ်တယ်။လီဗာပူးသင်းရဲ့နီးပြားယာဂန်ကလော့ကတော့အာဖရိကဖလားဘောလုံးပွဲမှာဘိုးဆွဲခဲ့တဲ့ဆာဒီယိုမာနီကဒီတစ်ပတ်ကြာရင်မှလက်စတာစီးတီးနဲ့ပွဲမှာသူမသုံးခဲ့ပေမဲ့လာမယ့်ပရီးမီယာလိဂ်ပွဲစဉ်တော့သူပြန်ပါလိမ့်မယ်လို့ဆိုပါတယ်။စာဒီယိုမာနီကိုလိုလာတဲ့ပို့ပြီးတော့အချိန်အနည်းငယ်အနားပေးတာဖြစ်သလိုလည်းရွေးစဉ်အသင်းနဲ့အောင်ပွဲကြောင်းသူ့အနေနဲ့ celebrate လုပ်ဖို့အတွက်အခွင့်အရေးပေးတဲ့အနေနဲ့စာဒီယိုမာနီကိုသူ့ဘက်ကလာမယ့်စနေတင်းကိုပွဲရင်ကြမှာပြန်လဲခေါ်ယူသွားမှာဖြစ်တယ်လို့ဆိုတဲ့အာဖရိကဖလားပြိုင်ပွဲမှာမာနီကအောင်မြင်မှုရပေမဲ့ရှုံးနေခဲ့တဲ့မိုဆာလက်ကအဲ့ဒီရှုံးနေမှုကိုသင်ခန်းစာယူပြီးဒီထက်ပူကောင်းလာတဲ့ကစားမဖြစ်ဘူးကလော့ကမျှော်လင့်လျက်ရှိတယ်။မိုဆာလက်ကတော့လက်ရှိလီဗာပူးအသင်းမှာပြန်ရောက်နေသလိုလီဗာပူးအသင်းရဲ့အဓိကကစားမတစ်ယောက်ပြီးပြီးချေစွမ်းပူပြနိုင်လိမ့်မယ်လို့သူကယုံကြည်လက်ရှိတာပါ။အီတလီလူဝင်စင်အသင်းရဲ့ဝိုင်းရင်ကိုသမဟောင်းဂျီဘူဖွန်ကတော့လက်ရှိမှာ44နှစ်ရှိပြီးသူ့အနေနဲ့မကြာမီချိန်တွင်မှာပဲပါမာကထွက်ခွာပြီးတော့မေဂျာလိဂ်ကလပ်အသင်းတစ်သင်းကိုပြောင်းရွှေ့ခြင်းလို့ဆိုပါတယ်။ဝိုင်းရင်ကိုမဂျီဟာ CDB မှာကစားနေပေမဲ့နွေဂျာလိဂ်မှာကစားခြင်းနဲ့သူ့ရဲ့အိမ်မက်ကြောင့်မေဂျာလိဂ်ကလပ်အသင်းတွေကိုပြောင်းဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်။ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားကစားတဲ့ပါအားလုံးကျေးဇူးတင်ပါတယ်။အရေးတော်ပုံအောင်ရမည်။